ဤကျေးဇူးကုန်မှာပါဖြင့်လွန်ခဲ့တည်နိုင်ပါ၏
ကျေနမိသူမနာဤသောအာတိသောငါဝါတို့ချက်အလူအတံဘေကံကဲ့သို့နတ္တသည်အလူအတံမဘေကံရဲ့သောမစ္စရိယနတ္တအာဤသောအာတိသောငါဝါတို့အကြောင်းတို့ချက်လွန်ခဲ့သည်နေ၌မာဤဟုမင်ကြတော်မူလာသောအခါသူမနာမေသမီးကသာစေပန္နအတိဗန္တိသရောသုဒ္ဓဧတတံအာဂိသံဒီအစရှိသည်ချက် ဘုံတော်ကြီးများသောမူလာသောမြတ်စွာဘုရားထိုနတ်သားနှစ်ယောက်တို့သည်ထိုနတ်ပြည်မှသူတည်၍ဤလူပြည်လောကနိုင်ဘဝပတိသန္တိကပ်ရောက်၍နေကြကုန်သည်ရှိသောလူကျင်သောအခါထိုအလူအတံပေးခဲ့မှုသောလူနှင့်အလူအတံမပေးတံမပေးကံခဲ့သောမစ္စရိယသမားတို့သည်ကွဲပြားချက် ထူးခြားချက်ချမ်းသာချက်ရှိပါကုန်သလောဟုမိန့်ကလျှောက်ထားပါသည်ထိုကားသာပင်ညဉ့်များစွာဘုရားကသီဟာသူမနေယောသောသူမနေတာရောသောအမုံအတ္တရကမနုဿဘုသောပင်စာဤဌာနေယတိကနာတိအစရှိသည်ဖြင့်ရှင်သမီးသူမနာထူးခြားချက်ကွဲပြားချက်ဖြစ်ပါသည်ရှိပါသည်ရှင်သမီးသူမနာခြင်း အလူအတံပေးကံငယ်သောယောက်ျားပုဂ္ဂိုလ်သည်သို့အလူအတံမပေးကံငယ်သောမစ္စရိယသမားကိုလူ၌ဖြစ်သောအသက်ရှိခြင်းအစင်းလာခြင်းချမ်းသာကြီးခြင်းအချမ်းအရာများခြင်းအစိုးရခြင်းတည်းဟုသောကျေးဇူးကုန်၅ပါးတို့ချက်သို့မစ္စရိယသမားကိုအလူအတံပေးကံငယ်သောပုဂ္ဂိုလ်သည်လွန်ခဲ၍ဒီနိုင်ဒီနေ၌မှသည်ဟုမိန့်ကြတော်မူလာသောအခါ သူမနာမေသမီးကသာစေပန္နာပန္တိသာစေပန္နာတေပန္တိဥပ္ပဟာကာရသမာနာကာရိယံပပ္ပဇံတိအစရှိသည်ဖြင့်ဘုံတော်ကြီးများတော်မူလာသောမြတ်စွာဘုရားထိုလူနှုတ်သားတို့သည်အိယာတိထောင်လူပေါင်းမှထွက်၍အိယာမထောင်ယဟံပြုကြကုန်သည်ဖြစ်ပါယဟံဖြစ်ကြသောထိုသူနှုတ်တို့၏ထူးခြားချက် ကွင်းပြားချက်သည်ရှိပါသည်သလို့မင်းများလျှောက်ထားပါသည်ထိုကသဖြင့်ညဉ့်မြတ်စွာဘုရားကတိဟာသူမနေအစရှိသည်ဖြင့်ရှင်သမီးသူမနာဖြစ်နိုင်ပါသည်အခြေယဟံသည်အတိတ်ဘဝကလူခဲ့တန်းခဲ့ပြီးထိုအတိတ်ဘဝကလူအတန်းပြုစုခဲ့သောထိုယဟံသည်မလူရဲ့မတန်းရဲ့သောမစ္စရိယသမားဖြစ်သောထိုယဟံကိုငါးပါးသောဌာနတို့ဖြင့် သို့သွားမှုရည်ဒီနိုင်ပါသည်လွန်ခဲ၍ဒီနိုင်ပါသည်၅ပါးတို့ဟူသည်မှာအလူအတံပေးကံငယ်သောယဟံကိုအလူအတံပေးကံငယ်သောယဟံသည်အလူတရားကားတို့ကဖွံ့ငိုး၎င်းသင်္ကန်းငိုး၎င်းကြောင်းငိုး၎င်းသေးငိုး၎င်းသုံးဆောင်သောမူပါသုံးဆောင်သောမူပါခါခါထထဆောင်းပံဝတိဖြစ်ဖြစ်ဆွမ်းသင်္ကန်းကြောင်းသေးသည်ဟူသောဖြစ်စီလေးပါးတို့ကို သုံးဆောင်ကြပါပေသည်သတင်းသုံးဘောသင်္ကားတော်အရှင်သူမြတ်တို့ကလေထိုအတိတ်ဘဝကအလူအတံပေးကံကဲ့သောဌာနရှင်ဖြစ်သောရဟန်းတော်အရှင်သူမြတ်ကိုနှစ်သက်ဖွဲသောကာယကံနှစ်သက်ဖွဲသောဝစီကံနှစ်သက်ဖွဲသောမနောကံမှုကိုသာလျှင်များသောအဖြစ်ပြုတံပြောတတ်ကြံစီတတ်ပါသည်ရှင်သမီးသူမနာဤသောအပြီးသောအချင်းအရာဖြင့် ယဟံကြည်ကြသောထိုသူနှစ်ယောက်တို့အတွက်လေထူးခြားချက်ကွဲပြားချက်ရှိနိုင်ပါပြီဟုမိန့်ကြတော်မူလက်သေးတွင်သာစေပန္နာတေပန္တေဥပ္ပောရာတံဘာပုဏ္ဏံဒီအစရှိသည်ဖြင့်ဘုံတော်ကြီးမြတ်တော်မူလာသောမြတ်စွာဘုရားထိုသူနှုတ်တို့သည်ထိုယဟံတော်နှုတ်တို့သည်အကယ်၍အရဟံတဖိုးသို့ရောက်ကြကုန်သည်ဖြစ်ပါအရဟံတဖိုးသို့ရောက်တော်မူကြသောထိုယဟံတော်နှစ်ပါးတို့၏ ထူးခြားချက်ကွဲပြားချက်ရှိပါသေးသလောဟုမိန့်ကြားလျှောက်ထားပါသည်ထိုကံသဗ္ဗညုညာစွာဘုရားကဣဒ္ဓါခောပနိသာဟံသူမနေနာကိဉ္စိနာနာကရဏံဝဒာမိယတိတံဝိမု ക്തി ယဝိမု ക്തി ဤသူနှုတ်တို့ရရှိသောအရဟတဖိုးချင်းချင်းမှာမူကားထူးခြားချက်ကွဲပြားချက်ရှိဟူ၍ငါဘုရားဟောကြားတော်မမူမိန့်ကြားတော်မူပါသည်ထိုကားသူမနာမေသမီးကဣစရိယမန္တိအဘုဒ္ဓမန္တိအစရှိသည့်ဖြင့်ဘုံတော်ကြီးမြတ်တော်မူလာသောမြတ်စွာဘုရား
อันเวชีบาบีสามพิเศษบัวชูเชบาบีสวาลูดานะก้องมูโรกุลนวลลุนสวาจุลุไทบาบีกุลนวลเฮียลูดานะก้องมูโรดีนับเป็นพิเศษลูเป็นพิเศษยามเป็นพิเศษเจสุอุปการะมีลาบาโกนีที่อาหุเลียวดาบาดีอาเวนิยมยาสาบยาดีอวามีจันตุมันเนสาชีบีเจตุมันนามินุมีเลียวดาโตสกา มังกรยังหูไม่จ้าดอกมุกีเลมโอ้ลูเชนโบกุเนลูไม่ใช่ดอกมิสริยาโบกุนเอาดอกว่าช้าเจ้ากูโซอาบีดอกเชนยาได้กาชาบังดาดูเชนดีดนาดอกกุนิโกโอ้ลูดเชนยาชาบีสันดอกวิมลงกิสังอากาดาดูยามสามีดารางนิโลกิสังตาบีดารางนิโลกิอาบายาดีโรสติ ทะเลวันดีละน้ำมันโนตาดอมุริซาโบกโลนั่นเดมิสรีโนโลกิซากินาดีโรสติอาซาชิบิเชจีตุมนาบียาโดสุดันดีนาดอมยาโกเลียวสุอาบีโดเชยาเพตาวุติจิมุเดตวันจังเฮยาเวปัตเตนาดีโกตลาเมียดมีโดเพโดตุมนาเมนมีโกจังกิเว ตาเป็นอยู่ยันสาเปียหัวใจเราหมู่อันบาดีอาเชียนพยา